တို့ရောပြောတာပါမှာရေပြန်လာအာနင်ကဘာမို့လို့လဲအာနင်စိတ်နဲ့ဘာညှော်မှန်းနေရလဲအဲ့လိုမျိုးတော့ပြောတော့ပြောခံရတယ်ရှင်မူရာတော့လေညီမတယောက်ခဲတော့မဟုတ်ဘူးအကောင်လုံးကတော့ငိုကြတာပဲလေဒီလားဘာလို့ကိုးကြမှအဲ့လိုမျိုးဟာဖြစ်လဲတော့မသိဘူးလူကြွားကြတာလေစိတ်ကခံစားချက်နဲ့ဆိုတော့လေဒီလားဝမ်းနေတာပဲဖြစ်ဖြစ်ဝမ်းတာတာပဲဖြစ်ဖြစ်အော်စိတ်မကောင်းဖြစ်တာပဲဖြစ်အကောင်လုံးကမျက်ရည်ကျပြီးမှာပဲလေနော်အဲ့တော့ကြောင့်မလို့တို့ဘာပဲပြောညီမတော့ဘာမှတော့ဖြေရှင်းစရာပြပြစရာမရှိပါဘူးရှင်ပွဲညီမတို့ပွဲမှာတော့ဗောနော်အကုန်လုံးကတော့စူးစမ်းကြရဲဒီမှာဗောတယောက်ချင်းစီတိုင်းအယောက်ချင်းစီတိုင်းကဟိုကိုယ့်ရဲ့အားထုတ်မှုနဲ့အတူတူဗောနော်အကုန်လုံးကအတူတူကရှင်ပြန်ပြီးတော့စူးစမ်းကြရဲအဲဘာရလဲပဲရလာဗောနော်ညီမငဘိုးတွေကလက်ခံသွားဖို့အတွက်စိတ်ကိုကြွတင်ပြင်ဆင်ထားတယ်ဒါပေမဲ့လည်းတကယ်တကယ်တမ်းအစင်ပေါ်လေးရောက်ပြီးတော့ပြိုင်ဝင်လဲပြီးတော့ဟိုပါဗောရှားွားတဲ့သူတွေတော့လည်းဝမ်းသာတယ်ကိုယ့်ကိုယ်ကိုကြတော့လည်းနည်းနည်းဗောစိတ်အားငယ်တယ်လို့ဖြစ်ပြီးတော့မျက်ရည်တော့ကျပြီးတယ်ရှင်ဟုတ်ကဲ့ဒီနေ့အစောကြီးပြောင်းသွားတာဆိုတော့อ่าโอเคโอเคไอ้เนี่ยจ้ะညီမဟောဗောอินเตอร์တွေပဲလဲဘာမှလည်းမပြူတော့ဘူးไอ้စင်မွားနေစင်းပြီးတော့ညီမအဝတ်စားလိုက်ပြီးချက်ချင်းပဲပြန်သွားလိုက်တော့ဟုတ်အမြင့်ဆုံးကိုမှန်ထားတာလားဟုတ်အမြင့်ဆုံးရေတော့မှန်လာတော့မဟုတ်ဘူးဗောเนาะကိုစူးစမ်းမှုအပေါ်ဗောเนาะဒီဘွဲမှာဘယ်လောက်ထိရလက်ရမလဲပြီးလို့ရှိရင်ဘယ်လောက်ထိအတွေ့အကြုံတွေရမလဲဆိုတာပဲညီမငိုတွေကစိတ်ကူးပြီးတော့အဲ့လိုမှန်လာပြီးတော့ပဲရှင်းနေခြင်းဖြစ်ပါတယ်ဟုတ်ကိုရလက်ဗောအားရချင်ဟုတ်အားရကျင်နေပါတယ်ဘာလို့ဆိုတော့အတွေ့အကြုံလည်းအများကြီးရလိုက်တယ်ပြီးတော့အပေါင်းအသင်းတွေအတိမိတ်ဆွေတွေလည်းရလိုက်တော့ကျင်နေပါတယ်အရှင်ဟုတ်ပြီးတော့ဒီတိုင်းရှင်ဟောကြတာကဒီဟိုဟာဘောနော်ဒီဝင်းနာရက်ကိုတာမနာလိုတာဘာလည်းခြေကြတယ်ဆိုလို့အဲ့ဒီပေါ်လေးတော့ပြောဦးအော်အဲ့ဒါကတော့ညီမတော့ညီမကိုယ်တိုင်ကကြတော့အဲ့လိုမဟုတ်တဲ့အတွက်ပေါ့နော်ကျန်တဲ့သူတွေဘလို့ပဲဘလို့ပြောရမလဲကျန်တဲ့သူတွေကဘလို့ပဲအဲ့လိုမျိုးထင်ကြပေါ့နော်ညီမကိုယ်တိုင်ကအကောင်လုံးနဲ့လည်းအဆင်ပြေတယ်အကောင်လုံးပေါ်မှာလည်းအာအဲ့လိုမျိုးစိတ်မရှိရတဲ့ညီမကတော့အဲ့အတွက်တော့ဘာမှတော့မဖြစ်ဘူးဟုတ်ကဲ့ဘာမှတော့ဘောနော်ဝမ်းနဲ့ဖြစ်သွားတဲ့အတွက်ညီမလေးကလည်းဘာပဲဖြစ်စိတ်ကမ်းမှာတော့ဝမ်းသာတာတော့ဘယ်လိုဝမ်းသာမရဘူးဟုတ်တယ်ဟုတ်တယ်ဟိုအဲ့သူဝမ်းနာရသွားဆိုညီမဆိုနာတော့သူ့ရဲ့အနောက်ဆုံးမှာပေါ့နော်ဟိုနောက်မှာညီမဆိုဝမ်းသာလို့တော့ဘာပေါ့အရင်ပျော်ပြီးတော့လက်ခုပ်တွေတောင်မှတီးမိသေးတယ်ဟုတ်ဝမ်းနဲ့စိတ်ကတော့မှဆင်ပေါ်တက်လိုက်တာနဲ့ဟိုညီမတို့ပြိုင်ပြီဆိုတာနဲ့ပေါ့နော်အကုန်လုံးကရင်နေခုံစိတ်လုံရှားမှုတာလူတိုင်းဖြစ်တယ်ဒီအဲ့အကြောင်းကိုညီမကလည်းဟိုကိုကဘာရက်လက်ပဲရလာအစားရဒီလိုရလာရလာတဲ့အပေါ်မှာလက်ခံမယ်လို့စိတ်ကတော့ဆုံးပြတ်ထားရဲ့ဒါပေမဲ့တကယ်တကယ်ကျအစင်ပေါ်တက်လာတော့လေစိတ်လုံရှားပြီးတော့ပေါ့နော်အဲ့လိုမျက်ရည်တော့ဒီနေ့ကျပြီးသွားတာပါဟုတ်ဟုတ်အခုမှအခိုက်အတန့်အစင်ပေါ်မှာပေါ့နော်အဲ့အချိန်တော့အခိုက်အတန့်လေးကြောင့်ပြန်ပြောပြပါအောင်အာစင်ပေါ်မှာတော့စင်ပေါ်မှာတော့ညီမတော့ရှင်ပြန်ရင်နေရတဲ့အတွက်စိတ်လည်းလုံရှားတယ်ပျော်လည်းပျော်တယ်အာအကောင်းဆုံးတော့ရှင်ပြန်ပြီးတော့ကြိုးစားခဲ့ပါတယ်ဟုတ်ငိုပြီးပြန်သွားတယ်ဆိုတော့ခုနညီမပြောသလိုပဲနည်းနည်းစိတ်လှုပ်ရှားလို့မျက်ရည်ကျပြီးတော့အဲအကြောင်းမို့ညီမအင်နာလာပြုလို့ရှိရင်မိတ်ကပ်တွေကွက်နေရတယ်ဖြစ်ပါသလိုဆိုညီမအင်နာမပြုဘဲနဲ့တိုင်းပဲပြန်သွားလိုက်တာဟုတ်အဲ့လိုမခွဲလိုက်ဘူးအာဟုတ်တယ်ဟုတ်တယ်တပွင့်လည်းမရိုက်ခဲ့လိုက်ဟုတ်တယ်အဲ့လိုမလည်းဖြစ်တော့တချို့ထင်တွဲတာလေးတွေရောလူတွေကြုံရတယ်ညီမတွေအထင်ကတော့ဟောပါဘောပရိသတ်တွေပေါ့သူတို့တယောက်ချင်းစီတိုင်းအားပေးတဲ့ဖန်တွေကပေါ့နည်းနည်းတော့ထင်လွဲတာတော့ရှိတယ်ဒါပေမဲ့ညီမအဲ့ဒီပုံမှာပေါ့နော်အဲ့လိုမဟုတ်တဲ့အကြောင်းပြီးတော့ညီမတိုင်ဝဲအတွင်းမှာဘလို့နေထိုင်ခဲ့တယ်ဆိုတာအကောင်လုံးကလည်းသိရတဲ့အတွက်မသိရတဲ့သူတွေကပဲပေါ့နော်အဲ့လိုပြောမိတာတော့ရှိပါတယ်ဟုတ်သူတို့ကတော့ပြောတာပါမှရေပြန်လာအာနင်ကဘာမှမလုပ်လဲအာနင်စိတ်နဲ့ဘာညှော်မှန်းနေရလဲအဲ့လိုမျိုးတော့ပြောတော့ပြောခံရတယ်ရှင်စိတ်မကောင်းတော့မဖြစ်ပါဘူးဒါကသူတို့မသိလို့ပြောတဲ့ဟာပဲဆိုတော့ညီမကတော့ဘလို့မှတော့မခံစားပါဘူးဟုတ်ညီမလာပြောလို့ပေါ့နော်သူတို့တွေအဲ့လိုမျိုးအဲ့လိုက်တော့ကြောင့်ညီမတိလိုက်ရတယ်ဟဲ့ဘာလို့ငါ့ကိုလာပြောရလဲပေါ့ငါလည်းဘာမှလည်းမလုပ်ဘူးဒါပေမဲ့သူတို့တော့ဘာမှတော့မတုတ်ပြန်ပါဘူးခံလည်းမခံစားပါဘူးဟုတ်ညီမပြိုင်ပွဲမှာရလက်တည်းရစုမရဘူးဆိုရင်တော့အမေညီမကအဲ့လိုမျိုးနည်းနည်းသတိထားမိသွားတာလို့ညီမကနည်းနည်းလေးလူသိသွားတာလို့ဖြစ်တဲ့အတွက်ညီမအတိုင်းမသိဝမ်းသာပြီးတော့ပြောပြပါတယ်ရှင်ဘာလို့ပြောမလဲဆိုရင်ညီမဟောပေါ့ကိတ်တယ်ပေါ့နော်သူကအဲ့မှာနည်းနည်းတတိထားမိထင်ပါလေဟောပြောလို့ရှိရင်လား तू ကမိုက်တယ်ပေါ့ तू ကအရင်ကိတ်တယ်ပေါ့အဲ့လိုတော့ပြောတော့ပြောချင်ချင်ဟောဒီမှာမပေးတော့မနေရဲ့မန်းကြဟုတ်တယ်အဲ့မှာအဲ့ပုံဆိုလို့ရှိရင်အရင်ပေါ့သွားလေဒီလား popular လားမသိဘူးအဲ့ပုံတင်လိုက်တာအဲ့မှာဆိုလို့ရှိရင်ညီမဟောပြောကြအဲ့ညီမပုံ तू ကဟာတလေးလုပ်ထားပါပေါ့နော်အာဘဲရှိရဲဆော်ပေါ့ဒီလားဘဲရှိရဲဆော်တွေကကိတ်နေဆိုပြီးတော့လေဟာတိုင်း throw ကြတာရှိတယ်ဟုတ်ဟုတ်ကဲ့ပါဘာဖြစ်တာ body နဲ့ပတ်သက်ပြီးတော့ကိုယ်ကိုယုံကြည်ကြီးရမှဆိုလဲကိုတယောက်လည်းထင်ပါဟုတ်တယ်ဟုတ်ပြောပြောဟုတ်ဟိုအဲ့တော့ကဘလို့ဖြစ်တာလဲဆိုတော့အကောင်လုံးကနေရအမရဲ့အဲ့လိုမျိုးဟိုကကော့ကိုအဲ့လိုလှုပ်လိုက်တဲ့အချိန်မှာကင်မရာကတစ်ဖြတ်နေဆိုပြီးတော့ကတဲ့သူကြီးရတယ်မညီတော့အဲ့လိုဖြစ်သွားတာဟုတ်ဘဲရှိရဲဖြစ်တယ်ပေါ့တကယ်ရောရှိမှာပေါ့
ဘယ်တော့မရှိဘူးရှင်။ဟိုညမခန္ဓာကိုယ်အနေထားကအဲ့လိုဖြစ်နေရတယ်မ။သူတို့ရ throw ကြတော့ဘယ်ရှိရဲဆိုဘယ်မရှိရဲဆိုဆိုအဲ့လိုမျိုး throw ရကြလေတွေ့လို့အိပ်ပုံလေးဟုတ်။မရှိရဲဆိုလဲဆိုတော့ကြိတ်နေလား။ဘလို့မြင်လာအဲ့ဒါအဲ့ဒါလည်းတော့မဆိုင်လောက်ဘူးတော့ထင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ခေါင်းနဲ့ပတ်သက်ပြီးတော့အခုကိုရင်မှုပလာပြီးရဲ့ညီမလေးဟုတ်ညီမတော့ဟုတ်ညီမခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ညီမတော့ယုံကြည်မှုအပြည့်အဝရှိပါတယ်အဲညီမမျိုးအစာ short တန်အစာ short အစာလေး short တယ်ပြီးတော့မျိုးအားကစားလေးပါတယ်လို့ဖြစ်ပါတယ်အဲ့ဒီတော့ကြောင့်ညီမခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့ညီမလုံးဝယုံကြည်မှုတော့အပြည့်ရှိပါတယ်ရှင်ညီမဒီ Miss Universe ရန်ကုန်ပေါ့နော်အဲ့ဒါဆက်ပြောလိုက်မှာပေါ့နော် Miss Universe ရန်ကုန်မပြိုင်ခင်တော့ညီမကတပုံလေးရိုက်တယ်ပေါ့နော်အဲ့မတိုင်ခင်ကကိုဗစ်ဒီနိုင်ငံရေးတွေဟိုမနေတာကြောင့်မို့လို့ညီမအလုတ်ကင်ထွက်လိုက်တယ်ညီမအလုတ်ကဘာလုပ်လဲဆိုတော့အဲ့ Shiseido ဟို skin care company ပေါ့နော်အဲ့မှာညီမလုတ်ပါလုတ်ပါတယ်ရှင့်ပြီးတော့မှညီမလေး photo pad စရိုက်ဆိုင်ရင်ညီမလူလေးနေနေတိလာတော့မှအလုတ်ကိုနားပြီးတော့ဒီအနုပညာလောကတွေကိုညီမဆက်ပြီးတော့ဟိုဝင်လိုက်တာပေါ့နော်ဟုတ်ပြီးတော့မှညီမအေးမစ်ယူနီဘာရန်ကုန်ကိုပြိုင်တယ်ပြိုင်ပြီးတော့မှရန်ကုန်ဆောက်ဆိုတဲ့ဟိုတိုက်တယ်ဟိုဝင်လိုက်ရတယ်ပြီးတော့မှညီမတို့ရဲ့မစ်ယူနီဘာပွဲကြီးကိုညီမဟိုဝင်တိုင်ပြတ်တာဖြစ်ပါတယ်ရှင်ညီမတို့မြန်မာပြည်ကိုစားပြုတဲ့ဘယ်သူမှဆိုညီမအမြဲတမ်းအားပေးနေပါတယ်ဟာဘယ်ပိုတင်လိုတာပဲဖြစ်ဖြစ်ဘယ်မှာပဲဖြစ်ဖြစ်အခုဆိုလို့ရှိရင်မတ်မာရာဘူကဟိုပေါ့ပြိုင်ပွဲကတော့မဆသေးဘူးပေါ့နော်သူ့ရဲ့ဘုံကပိုတင်တော့တိတ်တော့မရောက်မဆသေးဘူးသူ့ကိုလည်းအားပေးမယ်ပြီးလို့ရှိရင်အခုညီမတို့ရဲ့မစ်ဂရန်မနီနီလေးကိုလည်းညီမတို့လည်းအမြဲစပို့နေပါတယ်ရှင့်မမရာတာဘူသွားပြိုင်လို့ရှင်လို့ရှင်လည်းညီမတို့ဘက်ကထပ်ပြီးတော့ဝိုင်းပြီးတော့စပို့ကြမှာပါဘာဆိုတော့ဟာကို့မြန်မာပြည်ကိုစားဟပြုအနေနဲ့ရှင်ပြိုင်တာဖြစ်တဲ့အတွက်ပေါ့နော်ကို့ဘက်ကနေပြီးတော့သူတို့အပေါ်မှာဘယ်လောက်ထိတထောက်တနေရနေပြီးတော့ဘယ်လောက်ထိဘာတွေလုပ်ပေးနိုင်မလဲဘာတွေအားပေးနိုင်မလဲဆိုတော့ညီမအမြဲကြည်နေပါတယ်အားလည်းအားပေးနေပါတယ်ဟုတ်မမရာဘူလည်းအများကြီးအားပေးသွားမှာပါရှင်ဟုတ်ငိုရာတော့လေညီမတယောက်ထဲတော့မဟုတ်ဘူးအကောင်လုံးကတော့ငိုကြတာပဲလေဒီလားဘာလို့ကို့ကြမှာအဲ့လိုမျိုးဟာဖြစ်လဲတော့မသိဘူးလူကြွားကြတာလေစိတ်စိတ်ကခံစားချက်နဲ့ဆိုတော့လေဒီလားဝမ်းနေတာပဲဖြစ်ဖြစ်ဝမ်းသာတာပဲဖြစ်ဖြစ်စိတ်မကောင်းဖြစ်တာပဲဖြစ်ဖြစ်အကောင်လုံးကမျက်ရည်ကျပြီးမှာပဲလေနော်အဲ့တော့ကြောင့်မလို့တို့ဘာပဲဖြစ်ပြောညီမတော့ဘာမှတော့ဖြေရှင်းစရာပြပြစရာမရှိပါဘူးရှင်ဟုတ်ကဲ့ပါစိတ်မကောင်းလို့အသေးလေးနှုတ်လို့ပါရှင်နှလုံးသားလေးကနှုတ်လို့မလို့ပါ